အားလုံးပဲမင်္ဂလာပါအနီမဲဟပ်ပီကနေဒီမှာပြန်နေကြိုဆိုပါတယ်ကျွန်တော်နာမည်ကတော့ဒေါက်တာဆန်းရံပိုင်ဖြစ်ပါတယ်အဲကျွန်တော်အနေနဲ့လက်ရှိအခြေအနေမှာနာပြတဲ့ခါမှာအတွေ့များနေတဲ့လက္ခဏာလေးတွေပေါ့နော်အဓိကအဖြစ်ကျွန်တော် one shot ခြင်းလို့အန်ခြင်းလို့ပေါ့နော်အဲဒီ one shot တာအန်တာတွေကိုကျွန်တော်အနေနဲ့ history taking လိုက်တဲ့ခါမျိုးမှာဆိုရင် issue to patient လေးတွေရာတို့တို့ရဲ့ခွေးလေးတွေကြောင်လေးတွေမှာတို့ရဲ့အမေသုံးပါသွားတာမျိုးဒါမှမဟုတ်ဒီ no လုံးလောက်မရရှိတဲ့ခါမျိုးမှာဆိုရင်တော့လက်ရှိဈေးကွက်မှာအတွေ့များနေတဲ့ပန်နိုမုံတွေပရီမီယာနိုမုံတွေကိုအတွေ့အကြုံတိုင်နေကြရမျိုးပဲဖြစ်ပါတယ်။အဲလိုမျိုးတိုင်ရခါမျိုးမှာဆိုရင်တွေ့ရမယ့်လက္ခဏာတွေကတော့အန်နာမျိုးတွေဖြစ်မယ်၊ဝမ်ရှော့တာမျိုးတွေဖြစ်မယ်၊လေပွားတာမျိုးတွေဖြစ်မယ်၊ပန်ခရီတိုက်တစ်လို့ခေါ်တဲ့မုတ်ချိုးအရောင်တာမျိုးတွေလည်းဖြစ်မှာပေါ့နော်။အဲဒါကြောင့်မလို့ဒီခွေးငယ်လေးတွေ၊ကြောင်ငယ်လေးတွေကိုနိုးတိုက်မယ်ဆိုရင်တော့နီးစက်ရတိတ်ဆန်စေဘူးကံအားတိတ်ဆန်ဆရာဝန်နဲ့ဆွေးနွေးအကြံပြုပြီးတိုက်ဖို့အတွက်ကျွန်တော်အနေနဲ့အကြံပြုလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်